တင်အခုလေဖုန်းနဲ့စကားပြောလိုက်တဲ့သူကတကယ်ပဲတဲ့မေဟုတ်ရလားအတန်ချင်းတူနေပြီမဲ့ညညချင်းစုံနေရပြီမဲ့အဲ့ဒါ AI နဲ့လှုပ်ထားတဲ့လူလိမ်ဖြစ်နေနိုင်ပါလေအခုခေတ်မှာအတန်ကြားရကြောင်လူမြင်ရအောင်နဲ့တင်ယုံလိုက်ရင်တင်ဘဝတစ်ခုလုံးစာဆူဆောင်းထားတဲ့မြငွေတွေမိနစ်အနည်းငယ်တွင်ဆုံးရှုံးနိုင်ပါတယ် online လူလိမ်တွေ scammer တွေကအဓိကပုံစံ၃မျိုးနဲ့လာတတ်ပါတယ်နံပါတ်1ရင်းနှီးမြုပ်နှံမှုအလိမ်ညာဝင်နေထည့်ရင်အများကြီးပြန်ရမယ်ဆိုတော့ application တွေပါအစပိုင်းမှာရုံအောင်အမြတ်ပေးပြီးနောက်ဆုံးမှအကုန်ယူပြီးပြေးရတာပဲခင်ဗျနံပါတ်2ဘဏ်ဝန်ထမ်းပြည်ဟန်ဆောင်တာတင်းအကောင့်မှာပြဿနာရှိလို့ဆိုပြီးဖုန်းထဲကလေးဝက်နံပါတ် OTP နံပါတ်ဥပမာ4လုံး6လုံးစသည်ဖြင့်ကိုတောင်းတတ်ပါတယ်ဒါကိုဘဒုကိုမှလုံးဝမပြောပြပါနဲ့နံပါတ်3အတိမိတ်ဆွေဖြစ်ဟန်ဆောင်တာ Messenger ကနေအရေးပေါ်မိုးလွဲခိုင်းတာမျိုးပေါ့ဒါပေမဲ့အခုပူကြောက်ဖို့ကောင်းတာ AI Artificial Intelligence ပါပဲလူလိမ်တွေက AI ကိုသုံးပြီးတိတ်မိသားစုဝင်ရဲ့အတန်တိုင်းတူပပြီးဖုန်းဆက်လာနိုင်ပါတယ်ဗီဒီယိုကောခေါ်ရင်တော့ deepfake နည်းပညာနဲ့မျက်နှာကိုပြင်ထားတာမို့မျက်မြင်ကိုတွေ့ဆိုတာတော့အတူဖြစ်နိုင်တယ်ဆိုတာအမြဲတတိပြုတင်ပါတယ်ဒါဆိုဘယ်လိုကာကွယ်မလဲနံပါတ်1လျှို့ဝှက်ချက်တစ်ခုမေးပါဖုန်းဆက်လာတဲ့သူကိုသင်တို့နှစ်ယောက်ပဲသိနိုင်တဲ့လက်ဝက်ချက်တစ်ခုပြန်မေးပါ AI ကဒါကိုချက်ချင်းမဖြေနိုင်ပါဘူးဖုန်းပြန်ဆက်ပါသူတို့ဆက်လာတဲ့ဖုန်းကိုချပြီးကိုစီမှာရှိတဲ့အဲ့ဒီလူရဲ့ဖုန်းနံပါတ်အစစ်ကိုပြန်ဆက်သွယ်ပါအလောတကြီးမလွှဲလိုက်ပါနဲ့ဘယ်လောက်ပဲအရေးကြီးတယ်ပြောချက်ချင်းဝင်မလွှဲပဲတခြားလူတွေကိုအရင်တိုင်မလိုက်ပါဘူးနီးပညာတွေတိုးတက်လာတာနဲ့မြကျွန်တော်တို့ကလူလိမ်နေ scammer တွေထပ်ပိုးပြီးပါနှက်ဖို့လိုပါတယ်ဒီသတင်းစကားကိုတင်းရဲ့မိသားစုမိတ်ဆွေတငယ်ချင်းတွေစီရောက်အောင်ပြန်လည်မျှဝေပေးလိုက်ပါဦးအားလုံးပဲနီးပညာခက်မှာဘေးကင်းလုံခြုံကြပါစေဗျာ